သမဂ္ဂနဲ့ရန်ကုန်မြို့တော်စီပင်သားရဲကော်မတီတို့ပူးပေါင်းပြီးအမျိုးသမီးတွေအပေါ်အကြမ်းဖက်မှုပပျောက်စေဖို့အတွက်လှုပ်ရှားမှုတစ်ခုပြုလုပ်ခဲ့ပါတယ်။ဒီလှုပ်ရှားမှုဟာရန်ကုန်မြို့တော်ခန်းမကိုလိမ္မော်ရောင်ဖုံးလွှမ်းစေခဲ့ပါတယ်။နိုဝင်ဘာလ25ရက်နေ့ကကျင်းပပြုလုပ်တဲ့ဒီခန်းနာကတော့ကမ္ဘာပေါ်မှာရှိတဲ့အမျိုးသမီးတွေအားလုံးအကြမ်းဖက်မခံရဘဲတောက်ပတဲ့အနာဂတ်တစ်ခုဖန်တီးနိုင်အောင်ရည်ရွယ်တဲ့အနေနဲ့ထင်ရှားတဲ့အဆောက်အအုံတွေမှာလိမ္မော်ရောင်ဖုံးလွှမ်းစေခဲ့တာဖြစ်ပါတယ်။ကမ္ဘာကုလသမဂ္ဂကိုကိုစားပြုပြီးတော့ကမ္ဘာကုလသမဂ္ဂအနေနဲ့ကမ္ဘာမှာရှိတဲ့အမျိုးသမီးတွေအမျိုးသမီးငယ်တွေအကြမ်းဖက်မှုပပျောက်ရေးအတွက်ကိုရည်ရွယ်ပြီးတော့လှုပ်ရှားမှုတစ်ခုကိုသူတို့အနေနဲ့ဆောင်ရွက်ဖို့ရည်ရွယ်ပြီးတော့ဆောင်ရွက်ခဲ့တာရှိပါတယ်။အဲ့လိုဆောင်ရွက်တဲ့နေရာမှာအမျိုးသမီးများအကြမ်းဖက်မှုပပျောက်ရေးအတွက်ကိုနိုဝင်ဘာလ25ရက်နေ့ကိုသတ်မှတ်ခဲ့ပါတယ်။သတ်မှတ်ပြီးတော့ဒီအမျိုးသမီးငယ်တွေရဲ့တောက်ပတဲ့အနာဂတ်ကိုကိုစားပြုပြီးလိမ္မော်ရောင်ကိုရွေးချယ်ခဲ့တယ်လို့ကျွန်တော်တို့လည်းသိရှိရပါတယ်။ဒါကြောင့်မို့လို့နိုင်ငံတကာမှာရှိတဲ့အချင်းကရအဆောက်အုံတွေအချင်းကရနေရာတွေမှာလိမ္မော်ရောင်ထွန်းမိပေးခြင်းအဖြစ်အမျိုးသမီးငယ်တွေရဲ့တောက်ပတဲ့အနာဂတ်ကိုကိုစားပြုဖို့ဆောင်ရွက်ခဲ့ကြတယ်ဆိုပြီးတော့ကျွန်တော်တို့ရှင်းပြခဲ့ပါတယ်။ဒါကြောင့်မို့လို့လည်းရန်ကုန်မြို့မှာလည်းရန်ကုန်မြို့ရဲ့အချင်းကရနေရာဖြစ်တဲ့မြို့တော်ခမ်းမကိုလိမ္မော်ရောင်ထွန်းမိပေးဖို့ကျွန်တော်တို့ကိုသူတို့ကပြောကြလာပါတယ်။ဒါပေါ်မှာကျမတို့ရဲ့မြို့တော်ဝန်ကြီးနဲ့ကျမတို့ရန်ကုန်မြို့တော်စီပင်သားရေးကော်မတီကမြို့သမီးငယ်များအကြမ်းဖက်မှုပပျောက်ရေးအတွက်ကိုပူးပေါင်းဆောင်ရွက်တဲ့အထိမ်မှန်မြို့သမီးငယ်တွေအတွက်ရဲ့တောက်ပတဲ့အနာဂတ်တစ်ခုဖန်တီးပေးဖို့ရည်ရွယ်တဲ့အထိမ်မှန်နေနဲ့ဆောင်ရွက်ပေးဖို့သဘောကျူညီပြီးဆောင်ရွက်ပေးခဲ့ခြင်းဖြစ်ပါတယ်။ဒီလှုပ်ရှားမှုရဲ့အကြောင်းဟာလိမ္မော်ရောင်ဖြစ်ပါတယ်။လိမ္မော်ရောင်ဟာမိန်းကလေးငယ်တွေနဲ့အမျိုးသမီးတွေအကြမ်းဖက်ခံရမှုမှလွတ်မြောက်ရေးကိုမကောင်းမွန်တဲ့အနာဂတ်ရရှိစေရေးကိုကိုစားပြုထားခြင်းဖြစ်ပါတယ်။ဒီခန်းနာကိုမြန်မာနိုင်ငံအပြင်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံအားလုံးမှကျင်းပနေတာဖြစ်ပြီးကမ္ဘာပေါ်ကထင်ရှားတဲ့အဆောက်အုံတွေကိုလိမ္မော်ရောင်ဖုံးလွှမ်းစေခဲ့တာဖြစ်ပါတယ်။ In the UN and in many countries for example ဒီအစီအစဉ်ကိုအကြမ်းဖက်မှုပပျောက်ဖို့ UN နဲ့ပူးပေါင်းပြီးနိုင်ငံတော်တော်များများကကျင်းပလာကြတာနှစ်အတော်ကြာပါပြီ။မြန်မာနိုင်ငံကလည်း UN နဲ့အကြမ်းဖက်မှုပပျောက်ရေးမှာသဘောတူညီဆောင်ရွက်နေတဲ့နိုင်ငံဖြစ်ပါတယ်။တကဘာလုံးမှာရောမြန်မာနိုင်ငံမှာရောဒီကိစ္စနဲ့ပတ်သက်ပြီးဖြစ်ကျင်တဲ့လောက်အောင်မြင်မှုကမရခဲ့ပါဘူး။ဒီပြဿနာဟာတကဘာလုံးမှာလည်းရှိနေသေးပါတယ်။အမျိုးသမီးများအကြမ်းဖက်မှုပပျောက်ရေးဟာလူတိုင်းမှာတာဝန်ရှိပါတယ်။အမျိုးသမီး၃ဦးမှာ၁ဦးကအကြမ်းဖက်ခံနေရပါတယ်။ဒါဟာလုံးဝလက်ခံနိုင်စရာအကြောင်းမရှိပါဘူး။ဒီနေ့ကဆောင်ပုဒ်ကတော့အမျိုးသမီးများအတန်ကိုနားထောင်ပေးဖို့တဲ့ဆောင်ပုဒ်ဖြစ်ပါတယ်။ဒါဟာလည်းအမျိုးသမီးတွေရဲ့အတန်ကိုနားထောင်ပေးဖို့ #တစ်ခုလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်းဥပဒေရေးဆွဲတဲ့သူတွေကလည်းအမျိုးသမီးများအကြမ်းဖက်ခံရမှုနဲ့ပတ်သက်တဲ့ဥပဒေတွေကိုရေးဆွဲဖို့လှုံ့ဆော်နေပါတယ်။ဒါကလည်းတကယ့်ကိုအရေးကြီးတဲ့တက်ရောက်မှုတစ်ခုပါ။ဒီဥပဒေကလွတ်တော်ရဲရောက်နေပြီးအများဆုံးအတည်ပြုပေးဖို့မျှော်လင့်ရပါတယ်။ UN အနေနဲ့ကတော့မြန်မာနိုင်ငံကိုကူညီပေးဖို့အမြဲအစဉ်သိရှိနေပါတယ်။ဒီမျိုးတော်ခမ်းမကိုလိမ္မော်ရောင်ပြုလုပ်တာကလည်းကျွန်တော်တို့တယောက်စီတိုင်းကိုအမျိုးသမီးများအပေါ်အကြမ်းဖက်မှုပပျောက်ရေးကမ်ပိန်းမှာပါဝင်ဖို့လှုံ့ဆော်ပေးနိုင်မှာပါ။ရန်ကုန်မြို့တော်ခမ်းမကတော့အမျိုးသမီးများအကြမ်းဖက်မှုပပျောက်ရေးလှုံ့ဆော်မှုနဲ့အတူ16ရက်တာလိမ္မော်ရောင်ဖုံးလွှမ်းနေတော့မှာဖြစ်ပါတယ်။